ုန်းလောကမှာ trending လုပ်တဲ့ brand ဆိုရင်တော်တော်များများက Apple ကိုပြင်းပြင်းကြလိမ့်မယ်။အဖုန်းထုတ်တဲ့ company တော်တော်များများလည်းဒီ Apple လုပ်တဲ့မြအလိုက်လောက်တာကိုများတယ်ပေါ့နော်အဲ့လိုမှ Apple လုပ်တဲ့ဟာကို line မလုပ်ဘဲနဲ့ကိုပိုင် style ကိုပိုင် target တခုကိုသွားနေတဲ့ brand ဆိုရွေးထုတ်ပေးပါဆိုရင်ကျွန်တော်ဆိုရင်ရွေးထုတ်လိုက်ရင်ငါးချောင်းမပြေဘူးအဲ့ထက်မှကျွန်တော်ထိတ်ဆုံးကပြင်းပြင်းမှာ Sony ဆိုတဲ့ brand ကိုကျွန်တော်ထိတ်ဆုံးကပြင်းပြင်းရလိမ့်မယ်ကိုပိုင် style ကိုပိုင် target တခုနဲ့သွားနေတယ်အဲဒါမှမသိရဲ့ fan တွေကိုလည်းမျက်နှာမငယ်စရာဘူးဥပမာငါဖုန်းမှာဒါမျိုးရနေပြီကိုကဆိုပြီးတော့လာကြွယ်ရင်တော့မှပဲ main phone မှာ 4K 120Hz ကို 21:9 ratio နဲ့ကြည့်လို့ရလားဆိုပြီးတော့ပြန်မေးလို့ရလောက်တဲ့ဒီသူ့ရဲ့ fan တွေကိုလည်းသူပြန်ကြည့်ပေးနေတုံးပဲဆိုတော့ကျွန်တော်ဒီနေ့ review နေကူညီပေးထားတော့ဖုန်းပါနေပြီးကူညီပေးထားပါဒီ Xperia 115 ရဲ့ဈေးနှုန်းကတော့340ဝန်းကျင်လောက်တော့ရှိအောင်မယ်လို့ထင်တယ်ဈေးအတိအကျတော့ကျွန်တော်မမှတ်မိတော့ဘူးအကယ်၍ဈေးအတိအကျသိချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဝယ်ယူချင်တာပဲဖြစ်ဖြစ်ကျွန်တော် caption မှာ tag တွဲပေးထားတဲ့ဖုန်းပါရဲ့ Facebook စာမျက်နှာမှာတယောက်မင်းမြန်ဆုံးလုံးဝယ်ယူလို့ကြပါတယ်ဆိုတော့ကျွန်တော် review လေးဆက်လိုက်ရအောင်အရင်ဦးဆုံး mainstream ပေါ်မှာတခြားဘယ်ဖုန်းပေါ်မှာကျွန်တော်တို့မတွေ့ရတဲ့ 21:9 ratio ဆိုတဲ့အတွက်ကြောင့်ဒီဖုန်းကနောက်ကကြည့်လိုက်တဲ့နေရာမှာသူ့ရဲ့ design တစ်ခုကိုတည်တံ့ကွဲထွက်နေတာကျွန်တော်တို့တွေ့ရတယ်။အရှိဘက်ကကြည့်မယ်ဆိုရင်လည်းအပေါ်ဘက်က bezel နဲ့အောက်ဘက်က bezel တွေပါနေတဲ့အတွက်အရှိဘက်ကကြည့်မယ်ဆိုရင်လည်းသူ့ရဲ့ design ကတခြားဘယ် brand ပေါ်မှာကျွန်တော်မတွေ့ရဘူး။အဲ့တော့ဥပမာဒီနောက်ဘက်ကသူတို့ပြောင်းသွင်းပေးလိုက်တဲ့ texture ကထွက်ထားသမျှ Xperia 1Mac 1, Mac 2, Mac 3, Mac 4, Mac 5အားလုံးထဲမှာဒါအမိုက်ဆုံး texture တစ်ခုလို့ပြောလို့ရရပါတော့။ချွေးတွေဘာတွေပေးနေရင်တော့မှပဲတော်ရုံတုတ်လိုက်ရင်ပြောင်းသွားတဲ့ texture တစ်ခုကတော့တော်တော်ကြီးကိုမိုက်တယ်။နောက်သူရဲ့ trademark လို့ပြောလို့ရရတဲ့ဒီ camera shutter button ပါလာတာတွေနောက်ပြီးတော့ flagship phone တစ်လုံးမှာကျွန်တော်တို့ 3.5mm half phone jack ပေါက်ထည့်ပေးထားတာတွေSIM card အထုပ်အသွင်းလုပ်ဖို့အတွက်ကိုကျွန်တော်တို့ SIM ejector မလုပ်ဘဲနဲ့လက်နဲ့ဆွဲပြီးဖွင့်ပိတ်လုပ်လို့ရတဲ့ဟာမျိုးလေးတွေကဒါ Sony ရဲ့DNA တခုလို့အောင်ပြောလို့ရတယ်။တစ်ဖက်ကပြန်ကြည့်မယ်ဆိုရင်3နှစ်လောက်မှဒီဇိုင်းတစ်ခါချိန်တဲ့ Apple တောင်မှလက်မှိုင်ချပြီးငိုသွားရလောက်အောင်9နှစ်ကြာလာတဲ့အထိသူ့ရဲ့ဒီဇိုင်းမှာဘာမှကြီးကြီးမားမားပြောင်းလဲထားတာကိုကျွန်တော်တို့မတွေ့ရသေးဘူး။ကိုယ်တိုင်ကဒီ Sony ဖုန်းတစ်လုံးကိုဒီဒီဇိုင်းမဟုတ်ဘဲနဲ့တခြားပုံစံဒီဇိုင်းတော့မြင်တော့မြင်ကျင်တယ်။ဒါပေမဲ့ခုနကကျွန်တော်ပြောခဲ့တဲ့ DNA တွေအကုန်လုံးကပျောက်သွားမှာဆိုတော့လေဒီဒီဇိုင်းကိုကျွန်တော်တို့ပြောင်းပစ်ပါလို့ကျွန်တော်တိုက်တွန်းဖို့ကလည်းခက်နေတုံးပဲ။နောက်တစ်ခုကသူ့ရဲ့ 21:9 ratio ကlandscape အနေထားမှာ video တွေပါညာကြည့်လို့ကောင်းတော့ဗောနော်ဒါပေမဲ့ 6.5 inches ထိသွားထားတဲ့အခါကျတော့ကျွန်တော်ကလက်ကနည်းနည်း size သေးရယ်ဆိုတဲ့အထက်မှာပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်အပေါ်က node bar ပါညာဆွဲမယ်ဆိုရင်လက်တစ်ဖက်ထဲနဲ့ဆွဲလို့တိတ်အဆင်မပြေဘူးဒီနေရာမှာ main bevel လက်ကိုသုံးလို့မရဘူးလားဆိုပြီးတော့ complaint တက်လို့ရရဗောနော် bevel လက်ကိုသုံးပြီး node ရောဆွဲချလို့ရရတယ်ဒါပေမဲ့ဒီလိုကင်ထားလို့အရန်ကောင်းတဲ့ဖုန်းပြအဲ့လိုအချိန်မှာကျွန်တော်နောက်လက်တစ်ဖက်ကိုသုံးရမှာလည်းတိတ်ပြီးတော့မသုံးချင်ဘူးတကယ်လည်းကျွန်တော်ခုနကပြောလိုမျိုးပေါ့နော်ဒီဖုန်းက major design changes မလုပ်ဘဲနဲ့ထွက်လာတာ9နှစ်ရှိပြီဆိုပေမဲ့ဒီနောက်ဘက်ကဒီ texture လေးတစ်ခုပြောင်းပေးလိုက်တာနဲ့တင်မနစ်ကထွက်ထားတဲ့ Xperia 1 Max 4ထက်တောင်မှပဲသူကအများကြီးကင်လို့ပိုကောင်းသွားတယ်ပြောဖုန်းကအရင်ကြီးလေးနေတာလေအရင်ကြီးပော့ရှွတ်နေတာမျိုးတွေလည်းမရှိဘူးအနောက်ဘက်က slippy ဖြစ်ပြီးတော့ဒီဇိုင်း flaw ဖြစ်နေတာမျိုးတွေ၊ကင်ရတာအဆင်မပြေတာမျိုးတွေတော်တော်မရှိဘူး hand grip လုပ်လို့တော်တော်လေးကောင်းတဲ့ဖုန်းလို့အောင်ပြောလို့ရတယ်တကယ်လည်းများကျွန်တော် 6.5 inches ဆိုတဲ့အရွယ်အစားတစ်ခုမှာ 4K ဆိုတာကလိုမလိုဆိုတော့ကျွန်တော်မပြောထပ်ဘူးပေါ့နော်ဒါပေမဲ့တခြားတစ်ခုကတော့ဒီ Sony ရဲ့ display တစ်ခုကိုကြည့်ပြီးတော့ပြီဆိုရင်တခြားဖုန်းတွေရဲ့ display ကမျိုးလုံးတဲ့ကိုတို့ဘောခက်လိမ့်မယ်။နောက်သူ့ရဲ့ OLED ကိုမှ 4K 120Hz 21:9 ratio နဲ့အားလုံးပေါင်းလိုက်တဲ့အခါကျတော့ဒါ only available in Sony လို့သူတို့ကြွကြော်ရလောက်တဲ့အထည်ကိုတကယ်ကောင်းတယ်။နောက်တစ်ခုကကျွန်တော်ဖုန်းတွေမှာ creator mode ဆိုပြီးတော့ပါလာတာကမတွေ့ရတလို့ပဲပေါ့နော်။ Sony ကတော့ဒါဟိုဒီဖုန်းထဲမှာရအောင်ထည့်ပေးထားရဲ့ဗျာ။ creator ရဲ့အတွက်သူတတ်မှတ်ထားတဲ့ standard BT2020 color gamut ကိုသူ support လုပ်ပေးထားသေးရဲ့။နောက်ပြီး 10bit HDR ကိုလည်းထုတ်ပေးနိုင်တယ်။ပြီးတော့ creator mode ကိုလည်းထည့်ပေးထားရဲ့ဆိုတော့ပုံမှန်သုံးမယ်ဆိုတဲ့သူတွေအတွက်လည်းဒါ standard ကပါနေသေးရဲ့ဆိုတော့သူ့ရဲ့ display ကသိကြပါတယ်ကျွန်တော်ဒီ Sony ဖုန်းထွက်လာတိုင်းနှစ်တိုင်း review လုပ်တိုင်းပြောနေကြစကားကိုပဲကျွန်တော်ပြန်ပြီးတော့ထပ်ပြီးတော့ပြောရအောင်မယ်ဖုန်းနေထဲမှာဒီ Sony ရဲ့ display လောက်ကောင်းတဲ့ဖုန်းတလုံးကိုကျွန်တော် share ဖို့တော်တော်လေးအခုချိန်ထိခက်နေအောင်ပါပဲပြီးတော့ဒီဖုန်းမှာသုံးပေးလာတာ Qualcomm Snapdragon နောက်ဆုံးထွက် Agent 2ကိုပဲသုံးပေးလာတာဒီနေ့ Sony ရဲ့ performance ပိုင်းနဲ့ပတ်သက်ပြီး major အဓိကပြောင်းလဲသွားတဲ့အချက်ကတာမယ်ပိုင်းပါနော်မနစ်ခတဲ့ 60% ပိုကြီးရဲ့ heat diffusion ကိုသူထည့်ပေးလာတယ်လို့ပြောတယ်တိုးတော်လည်းကျွန်တော်စပြီးချင်းဒီကောင် unboxing လုပ်တဲ့ video လုပ်ပြီးပြီးချင်းမှာပဲကျွန်တော်တခါတည်း update ထည့်တယ် setup ချတယ်အဲ့အချိန်မှာတော့နည်းနည်းပူတယ်အဲ့နောက်ပိုင်းမှာအရင်ကတည်းကဆိုင်အများကြီးတာမယ်လို့သူတော်တော်လေးထိန်းသွားနိုင်တယ်လို့ပြောရမယ်တီးတာတဲ့အချက်တစ်ခုကဗျာကျွန်တော်အရင် Xperia 1 Max 4မှာ camera ကိုဖွင့်လိုက်ပြီးဆိုတော့ねဒါ camera ကိုချက်ချာရိုက်ရင်ဖုန်းပူနိုင်တယ်ဆိုရယ်သူ 3D ဘေးရဲ့စာလေးထွက်တယ်ဒါပေမဲ့ဒီနှစ်မှာအဲ့စာတော့သူတို့မထည့်ပေးလိုက်တော့ဘူးဆိုတော့ဒါသူတို့ကိုယ်တိုင်လည်း confident level တစ်ခုခုထိရောက်သွားပုံပဲနောက်တစ်ခုကကျွန်တော် mobile data နဲ့ mobile legend ကိုဒီကောင်းနဲ့2-3 hours လောက်တည်းရောစော့ချီသေးတယ်တာမန်ထက်တော့အရင် heat ပူနေတာမျိုး heat အရင်ဖုန်းကကင်လို့မရအောင်ပူထွက်သွားတာမျိုးမီးပူတိုက်လို့ရလောက်အောင်ပူသွားတာမျိုးတော့မရှိဘူးတိုးတော်လည်းကျွန်တော်
experience အရာဆိုရင်တော့ဒီနှစ်ထွက်တာ flagship phone တွေထဲမှာသူကပူတယ်ဆိုတဲ့အထက်မှာတော့နည်းနည်းပါနေသေးတယ်ဒီထက်တော့တာမဲကိုသူတို့အခုမှဒါ heat diffusion နဲ့ဘာညာပူကောင်းအောင်လုပ်လာပြီဆိုတော့နောက်ထပ် generation တွေမှာတော့ကျွန်တော် Sony ကိုတာမဲပိုင်းနဲ့ပတ်သက်ပြီးတော့နည်းနည်းစိတ်ချခြင်းလာပြီးပေါ့နော်ဘာကြောင့်လဲဆိုတော့ Sony ကလုံးမယ်ဆိုရင်လည်းအဲ့ဒါကိုသူ eye target ကိုလုံးဝ 100% ပြည့်အောင်လုပ်တာဆိုတော့အဲ့ဒါလေးကိုကျွန်တော်တစ်ချက်စောင့်ကြည့်ခြင်းသေးတယ်အော် performance ပိုင်းမှာဘာမှအများကြီးပြောနေစရာမရှိဘူးပူတယ်တာမဲဖုန်းတွေထက်နည်းနည်းလေးပူပူတယ်အဲ့လောက်ပဲအဲ့တော့ကင်မရာအကြောင်းကိုကျွန်တော်ဆက်ပြောပါဘောနော်ဒီနေရာမှာကျွန်တော်ကောင်းသည်ဆိုသည်တွေတော့မပြောသေးခင်သူ့ရဲ့ကင်မရာပိုင်းနဲ့ပတ်သက်ပြီးတုံးပေးလာတဲ့ technology အသစ်တွေကိုထည့်ပြောမှဖြစ်နေမယ်ဒါတွေကအရေးကြီးတယ်အရေးကြီးတယ်ဆိုတော့ Sony ဖုန်းတလုံးကိုကမ်းမယ်ဆိုရင်ဒါတွေတိကိုတိဖို့လိုတယ်ဗျာဆိုတော့သူ့မှာတုံးပေးလာတဲ့ main sensor ကျွန်တော်တို့ပုံမှန်ဖုန်းတွေမှာမြင်နေကြဒီ12 megapixel 48 megapixel 50 megapixel 18 megapixel 200 megapixel လိုမျိုး sensor သုံးတာမဟုတ်ဘဲနဲ့သူတို့ရဲ့အသစ်ဆက်ဆက် Sony ရဲ့ MMX888 sensor ကိုသူသုံးတာပေါ့နော်ဆိုတော့အဲ့ sensor ရဲ့ megapixel 52 megapixel ဆိုတော့52 megapixel ဆိုတော့ကျွန်တော်ရိုက်လိုက်ပြီဆိုရင် 52 megapixel အပြည့်ရလားဆိုတော့လည်းမဟုတ်ပြန်ဘူးသူ 48 megapixel ကိုပြန် crop လုပ်ပေးရတယ်ဘာကြောင့်ပြန် crop လုပ်ပေးရလဲဆိုတော့ကျွန်တော် 4:3 ratio လို့ 16:9 ratio လို့လိုချင်တာကိုအဲ့ standard ကိုတွားချင်တာကိုအဲ့ standard ကိုတွားကိုတွားရမှာဖြစ်တဲ့အတွက်အဲသူကဒါကိုပြန်ပြီးတော့ 52 megapixel ကို 48 megapixel ပြန် crop လုပ်လိုက်ရအဲ့လို crop လုပ်လိုက်ရတဲ့အတွက်အားသာချက်ကဘာလဲဆိုတော့ကျွန်တော်ဒီ days ရောပို့ထွက်သွားတယ်နောက်တစ်ချက်ကကျွန်တော် video ဘက်မှာဆိုရင် crop လုပ်လိုက်ရတဲ့ဟာကိုကျွန်တော်ဖြတ်ထုတ်လိုက်ရတဲ့အတွက် stabilization မှာသူပို့ပြီးတော့ကောင်းသွားတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီခုနောက်ပိုင်း smartphone တွေမှာအားစိုက်လာကြတဲ့ဒီ low light photography ပေါ့နော်အလင်းရောင်ပိုင်းအားနဲ့အချိန်မှာကင်မရာပုံထွက်ကောင်းအောင်လုပ်ဖို့အလင်းရောင်ပုံပြအောင်လုပ်ဖို့အာနေပညာရဲ့အမျိုးမျိုးသုံးလာရယ် Sony ရဲ့သုံးလာရယ်နေပညာအစ်တကတော့စိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်သူတို့ခေါ်တော့ two layer transistor bezel tech ဆိုတဲ့ဟာကိုသုံးလာတာဆိုလိုချင်တာကဒီ transistor နှစ်ခုကို layer transistor ကို layer နှစ်ခုခွဲခြားလိုက်တဲ့အခါကျတော့ကျွန်တော်တို့အလင်းဝင်တာကတခြား sensor ရဲ့ထက်ဆိုင်သူကပို့ပြီးတော့များပို့အလင်းဝင်နိုင်သွားတယ်အဲ့ဒီအတွက်ကြောင့်သူ low light photography ပိုင်းမှာပြင်ဆင်လာတဲ့ပုံစံကတခြား phone အနေနဲ့လည်းမတူပြန်ဘူးအဲ့တော့ဒီလိုမျိုးနီးပညာရဲ့ပါလာလို့ဒီဖုန်းကပုံတပုံရိုက်လိုက်မယ်ရိုက်လိုက်တဲ့ပုံကိုကျွန်တော်တို့ social media ကိုတန်းတင်လို့မိုက်ပြီလားဆိုရင်တော့လည်းမဟုတ်သေးဘူးအဲ့လိုထင်တော့တော်တော်မှားသွားလိမ့်မယ်။ဘာကြောင့်လဲဆိုတော့ဥပမာ S23 Ultra ကို iPhone 14 Pro Max ဆိုကျွန်တော်ပုံရိုက်လိုက်တယ်ရိုက်ပြရတယ်အဲ့ပုံကကျွန်တော်တို့ဆိုရင်ဒါသဘောကျသွားပြီ social media တင်ဖို့အတွက်အဆင်ပြေသွားပြီ။ဒါပေမဲ့ဒီဖုန်းကကြတော့အဲ့လိုမျိုးရိုက်လိုက်တာနဲ့ဟိုကိုလိုချင်တဲ့ပုံစံတန်းထွက်မှာမဟုတ်ဘူး။အပြင်မှာကျွန်တော်မျိုးလုံးနဲ့မြင်နေရတဲ့အတိုင်းထွက်နေမှာ။အယောင်ဆိုရင်လည်းဆိုဆိုတောက်တောက်တွေပါဖြစ်သွားမှာမဟုတ်ဘဲနဲ့မြင်နေရတဲ့အယောင်တိုင်းပဲ။နောက်ပြီးတော့ computation နဲ့ photography မပါလာတဲ့အတွက်တစ်ခါလေးကြာရင်နောက်ဘက်ကဒီ HDR ပျောက်သွားတာမျိုးတွေနောက်ပြီးတော့ဒီညာဘက် lens မီးတွေပါရိုက်မယ်ဆိုရင်လည်း lens flare ထားတာမျိုးတွေပဲရမှာ။ဆိုလိုချင်တာကရှင်းတယ်။ကိုက photo တစ်ပုံရိုက်လိုက်မယ်။အဲ့ပုံကိုချက်ချင်း social media ပေါ်တင်မယ်ဆိုရသူတွေအတွက်ကဒီဖုန်းကလုံးဝမဝဲသင့်ဘူး။အဲ့လိုမှမဟုတ်ပဲနဲ့ကိုကဖိုတိုအပြင်မှာမြင်ရတဲ့အတိုင်းအရင်ရိုက်လိုက်မယ်ပြီးတော့အရသာကိုဒီသူ့ရဲ့ creator မူပါတဲ့ 4K 120Hz OLED display ပေါ်မှာစင်ပြင်းတဲ့ပြင်ပြင်မယ်အစ်စ်မယ်ပြီးတော့မှ social media တင်မယ်ဆိုရင်တော့လည်းနည်းနည်းတော့စဉ်းစားအောင်ဘာကြောင့်စဉ်းစားခိုင်းတာလဲဆိုတော့သူ့မှာကင်မရာပိုင်းနဲ့ပတ်သက်ပြီးတော့ app 3ခုပါလာတယ် Camera Pro, Photo Pro နဲ့ Cinema Pro လို့ဆိုပြီးတော့3ခုပါလာပါတော့။အဲ့ app 3ခုလုံးကသူ့ရဲ့နာမည်အတိုင်းပဲ Pro မတရားဆန်လုံးနဲ့ကျွန်တော်ဒီ app တွေကိုသုံးဖို့ဆိုရင်ဟိုတော်ယုံဖုန်းကင်မရာဆက်တင်နားလိုက်အောင်လည်းမရဘူးတကယ် Sony ကင်မရာတစ်လုံးရဲ့ဆက်တင်တွေကိုကြွန့်ကြွန့်ကျင်ကျင်နိုင်နိုင်နင်းနင်းရှိရတူဒါမှမဟုတ် Sony တစ်လုံးရဲ့ကင်မရာဆက်တင်တွေဓာတ်ရိုက်တွေကိုရင်းနှီးနေတဲ့သူမှအဆင်ပြေမှာအဲ့လိုမှမဟုတ်ဘူးဆိုရင်ဒီကောင်ကိုစပြီးဟိုစံသုံးတာနဲ့ဟာကင်မရာကြီးကဘလို့ app ကြီးလဲဟာဆိုပြီးပြောရတော့တဲ့အထိတော်တော်ကြီးကို complex ဖြစ်တဲ့ရှုပ်ထွေးတဲ့အဓိကကဗျာကိုက Sony ကင်မရာတစ်လုံးရဲ့ setting တွေကိုနိုင်နိုင်နင်းနင်းကြွန့်ကြွန့်ကျင်ကျင်ဖြစ်သွားပြီဆိုရင်ကိုယ့်လက်ထက်မှာဒါ mini mirrorless ကင်မရာတစ်လုံးရလိုက်တယ်လို့အကျိုးရှိသွားလိမ့်မယ်ဗျာ။ဘာကြောင့်လဲဆိုတော့သူကပုံမှန်တိုက်ရိုက်တဲ့ပုံတွေမှာခုနကကျွန်တော်ပြောခဲ့လိုမျိုးပဲ computation နဲ့ photography တွေဘာမှပပလေးပဲအုပ်ထားပေးတဲ့အခါကျတော့သူရဲ့ရိုက်လိုက်တဲ့ပုံထွက်လာ natural အရင်ဆန်တော့နေ။အဲ့အထက်ဆိုင်သူကဘယ်လိုနေရာမှာတွက်ကောင်းလဲဆိုတော့ ISO to focus တွေပေါ့နော်။ကျွန်တော်ဒီလိုကင်မရာကောက်ဖွင့်ပြီးရှေ့ကိုချိန်လိုက်ပြီးဆိုတော့ね ISO သူကလုံးဝ auto focus လိုက်နေရတယ်။နောက်ပြီးတော့ focus lock လုပ်လို့ရတဲ့ဟာမျိုးတွေပြီးတော့ဒီ shutter button ကိုကျွန်တော် breath shot တွေမှာဆိုရင်တစ်စက္ကန့်အတွင်းမှာပုံပေါင်း30လောက်ထိရိုက်လို့ရတာတွေအားရရသူကအဲ့ဒီဘက်မှာတော်တော်ကြီးကိုသွားကောင်းနေတာတကယ်ကင်မရာတစ်လုံးနဲ့အများကြီးပို့သွားဆင်နေတာသူ့ရဲ့ shutter ဘယ်တော့မှမြန်လဲဆိုတော့ကျွန်တော် shutter အတန်အောင်ပိတ်ပြီးတော့ရိုက်လိုက်မယ်ဆိုရင်ကိုကပုံရိုက်လို့ရိုက်လို့ရိုက်ထားပြီးသွားမှန်းတော့မသိအောင်မြန်နေတာပြီးတော့မှသူ့ရဲ့ Google Photo ထဲဝင်ကြည့်ရမှာဟာဒီဘက်ကငါရိုက်ဖြစ်လိုက်ပါလားဆိုပြီးတော့ပြန်ပြီးတိရလောက်တဲ့အထိ shutter ကမြန်တယ်ပြီးတော့သူ့ရဲ့ filter တွေမှာအစကျွန်တော်ဖုန်းတွေမှာပါတယ်လို့မျိုးဘာလို့ညာလို့ဆိုတဲ့ filter တွေမဟုတ်ဘဲနဲ့တကယ်ကင်မရာတွေမှာဟိုခေါ်တဲ့အခေါ်အဝေါ်တွေတုံးတဲ့ filter နံပါတ်တွေ ND လို့ VV လို့အဲ့လိုစတဲ့ filter တွေကိုထည့်ပေးထားတာဗျာတကယ်လည်းပုံနေပြောရင်ဒီဖုန်းက
ဖုန်းတစ်လုံးဆိုရတဲ့သူ့ရဲ့ကင်မရာကိုသုံးပြီးဆိုရတဲ့ကင်မရာတစ်လုံးနဲ့အများကြီးပိုဆင်သွားတယ်နောက်ပြီးကျွန်တော်သဘောကျတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ Ascendon for mobile ပေါ့နော်ဒါဒီနှစ်မှာအသစ်ပါလာပေါ့နော် color grading နဲ့ပတ်သက်ပြီးသူထည့်ပေးထားတာအဲ့ဒါကဘယ်လိုလူမျိုးတွေအတွက်ကောင်းလဲဆိုတော့ကျွန်တော်လိုမျိုး color grading လောက်အောင်ပြင်းတဲ့သူတွေနောက်ပြီး skin tone နဲ့ပတ်သက်ပြီး color အသေးစိတ်ချင်အောင်ပြင်းတဲ့သူတွေအတွက်ဆိုရင်ဒီကောင်းရဲ့ဟာဒီ Ascendon for mobile ကလည်းတော်တော်ကြီးကိုမိုက်တယ်ပြီးတော့ဒီနှစ်မှာအသစ်ပါလာတဲ့ feature တွေဆိုတော့ portrait mode ကတော့ကျွန်တော်သိမကြိုက်ဘူးပေါ့နော်ဒါ 1x နဲ့ပဲရိုက်လို့ရတယ် 24mm နဲ့ပဲရိုက်လို့ရတယ်ဒါပေမဲ့သူ့ရဲ့ bokeh ကအရင် software ဆန်လုံးနဲ့ပေါ့နော်ဆိုတော့ Sony ကဒီနှစ်မှာ portrait mode ကိုစားထည့်ပေးတယ်လို့ဒီ portrait mode ကလည်းအများကြီးတိုးတက်ဖို့လိုသေးတယ နောက်တစ်ခုကတော့16 mm ultra wide ပေါ့နော်ဒါလေးကတော့တော်တော်မစိုးပြ main sensor လေးဆိုင်သူ blooming ဖြစ်သွားတဲ့ဟာတော်တော်လေးနဲတော့နဲသွားတယ်ဒါပေမဲ့တချို့ပုံလေးမှာတော့ blooming ဖြစ်တာလေးတွေ့နေရတုံးပဲအကယ်၍ဒီ blooming ကျွန်တော်ရိုက်လိုက်တဲ့ပုံက blooming မဖြစ်ဘူးဆိုရင်ဒီ daisy ရောတော်တော်လေးမိုက်တာလေတတိထားမိပေါ့နော်နောက်ပြီး16 mm ဖြစ်တဲ့တယောက်လေ wide level ကလုံလောက်တယ်တယ်လီစင်စာကတော့မိနစ်ကအတိုင်းပဲအများကြီးအပြောင်းလဲမရှိဘူး 3.2H ကနေပြီးတော့ 5HD ကို Aperture F2.3 နဲ့ Aperture F2.8 Continuous Zone Lens ရတဲ့တလုံးလေးတော့ phone eye range အတွင်းမှာရိုက်လိုက်တဲ့ပုံအကုန်လုံးကလိုးလိုက်ပဲဖြစ်ပါစေ daylight ပဲဖြစ်ပါစေ quality တော်တော်လေးကောင်းတယ်ဒါပေမဲ့ eye range ကိုကျော်သွားပြီးတော့ digital zone ဖြစ်သွားရင်တော့ကျွန်တော်သိသဘောမကျဘူးချပိုင်းဒီမှာဆိုရင်ဒီနှစ်မှာအသစ်ပါလာတဲ့ဒီ product showcase video ပေါ့နော်အဲ့အားလေးကလည်း focus မျက်နှာကို꿰လိုက်မှာဆိုရင် focus တော်တော်လေးမိုက်တယ်နောက်တစ်ခုကဒီကျွန်တော်တို့ cinema pro ထဲမှာ focus ကို A နဲ့ B manual လောက်ထားလို့ရအောင်ပေါ့နော် auto assign ပေးမယ်ဆိုရင်ဥပမာဗျာကိုယ် short film ရိုက်တဲ့သူမျိုးဆိုရင်အဲ့လိုဟာမျိုးလေးတွေကလည်းတော်တော်ကြီးကိုမိုက်တယ်နောက်တစ်ခုက Sony ကဒီ YouTube နဲ့ agreement လုပ်ထားအချက်တစ်ချက်ရှိတယ်ကိုက YouTube မှာ live stream လုပ်အတွက်ဒီဖုန်းကိုသုံးမယ်ဆိုရင်ဘာမှ minimum subscriber ဘယ်လောက်မှမလိုဘူးပေါ့နော်ကျွန်တော်ပုံမှန်အတိုင်း YouTube မှာ live stream ပို့ဆိုရင် minimum subscriber ဘယ်လောက်ရှိရမယ်ဆိုရဲဟာရှိတယ်ဒါပေမဲ့ Sony က YouTube နဲ့ agreement လုပ်ပြီးသားဖြစ်တဲ့အတွက်ကျွန်တော်ဒီ YouTube account ကို camera pro afford app ပေါ့နော် camera pro app ထဲကနေပြီးတော့ဒီ YouTube account ကို login ဝင်လိုက်တာနဲ့သူ live တန်းလွှင့်လို့ရမယ်ဆိုရဲဟာလေးကလည်းမစိုးဘူးပေါ့နော် audio ဘက်မှာကတော့ Sony ဆိုတဲ့အတိုင်းပဲ stereo speaker ကမှ front facing stereo speaker ဖြစ်နေတယ်နောက်မနစ်ကနဲ့ရှင်လိုက်မယ်ဆိုရင်ကျွန်တော် bass တန်ပုံမိုက်လာတယ်နောက် special audio တွေကို phone နဲ့ပါနားထောင်လို့ရတယ်အပြင်ကို 360 reality audio DSEE ultimate ရှိသမျှအကုန်ကောက်ပြစ်ထည့်ပေးထားတာဆိုတော့ audio ဘိုင်းကဘာမှစိတ်ပူနေစရာအကြောင်းမရှိဘူးပြီးတော့ battery ကလည်းခံသွင်းလောက်တော့ခံပါ 5000 mAh နောက် hour အသွင်းဖို့အတွက် 30 watt ပဲ 15 watt wireless charge ပါသေးတယ်နောက် reverse wireless charge ပါသေးတယ်ဆိုတော့ဒါပြီးပြည့်စုံတယ်လို့ပြောရမှာပေါ့နော်တခြား flagship phone နဲ့ရှင်မယ်ဆိုရင်တော့ Sony Google Apple ကတော့အားနည်းနေတုံးပဲ charging speed မှာကဲအဲ့တော့ကျွန်တော်ဒီဖုန်းနဲ့ပတ်သက်ပြီးတော့ ending လေးပြောဖို့အချိန်ရောက်လာပြီပေါ့နော်အားဆိုင်ပြီးလှုပ်ထားတဲ့ review ဖြစ်တဲ့တရားကို review ကလည်းတော်တော်လေးရှည်သွားပြီလို့ထင်တယ်ဆိုတော့အရင်နှစ်တည်းကကျွန်တော် Sony ရဲ့ Xperia 1 series ဖုန်းတွေကို ending လုပ်တဲ့အခါမှာအရန်တွေ့တယ်ကိုကဒီ tech နဲ့ပတ်သက်ပြီးတော့ enthusiast ဖြစ်တဲ့သူတွေ၊ kain တဲ့ဖုန်း၊ရွေးတဲ့ဖုန်းဆိုပြီးတော့ပြောခဲ့တယ်ဒီနှစ်ကျတော့အဲ့ထက်နည်းနည်းပုံပြီးတော့ target ကကျင်းသွားပြီ tech enthusiast ဖြစ်အောင်လည်းမရတော့ camera ဘိုင်းနဲ့ပတ်သက်ပြီးတော့ setting တွေပါနားလည်ဖို့လိုတဲ့ level တစ်ခုကိုရောက်သွားပြီသူကဆိုတော့ဒီဖုန်းကိုဝယ်တော့မယ်ဆိုရင်သူ product launch ကပြောတဲ့ဟာတွေကိုပဲတည်ရကြပြီးဒီ specification တွေကြီးပဲမှတ်ပြီးတော့ဝယ်လို့မရဘူးအဲ့လိုဝယ်လိုက်မယ်ဆိုရင်ဒီသူ့မှာပါလာတဲ့တကယ်အရသာရှိတဲ့ဟာတွေသုံးဖို့တဲ့ဒီနောက်ကျောဘက်မှာအရန်မိုက်တဲ့တချာကိုပဲလက်အရသာခံပြီးသုံးတဲ့သူတယောက်နဲ့တူနေလိမ့်မယ်အဲ့တော့ဒီဖုန်းကဗျာပုံဝင်နေပြောမယ်ဆိုရင်ကျွန်တော်ဒူးရင်းသီးတစ်လုံးနဲ့တူတယ်လို့ပဲနှိုင်းလိုက်ချင်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ဒူးရင်းသီးကိုကြိုက်တဲ့သူကြောင့်လည်းလုံးဝသူ့ထဲကအရသာခါသည်ချိုသည်အကုန်လုံးအရသာကိုဇင်ခံပြီးတော့စားရတဲ့သူတွေရှိတယ်။ဒါပေမဲ့မကြိုက်တဲ့သူတွေအတွက်ကြောင့်လည်းဒီဒူးရင်းသီးကအနမ်းအောင်ခံလို့မရတဲ့အရာတစ်ခုလို့ပဲပြောရင်အဆုံးထိကြည့်ပြတဲ့ကျေးဇူးအများကြီးတင်ပါတယ်ဗျာ။